စဉ်းစားကြည့်လိုက်မယ်တရွာလုံးနဲ့တရောက်ဖြစ်နေတာဟုတ်တယ်မြင်မလားဘယ်သူမှလည်းအဲတန်းရွှေကတိန့်စိန်ကြီးကိုအရသာအစိုးရအတွင်းနဲ့လွှဲပေးသူသူအဲ့လိုလှုပ်ချင်တာအဲမင်္ဂလာပါကိုမင်္ဂလာပါညီဟုတ်ဒီနေ့ဒါအောက်တိုဘာ15ရက်နေ့မှာဆိုရင်ဒါ NCA 6နှစ်ပြည့်ဆိုပြီးတော့ဒါမဲအောင်လိုင်းရဲ့ခေယံကရန်ပြောဆိုမှုတွေကိုကျွန်တော်ဒါရုပ်သံဖိုင်ကြည့်လိုက်ရအောင်ပေါ့နော်အဲ့နဲ့ပတ်သက်ပြောလိုက်တာအချက်လက်ကလေးမှတ်ထားသေးတယ်အဲ့တော့ပထမဆုံးဒီ NCA 6နှစ်ပြည့်ဆိုပြီးတော့မဲအောင်လိုင်းထွက်ပြောတာနဲ့ပတ်သက်ပြီးတော့ပထမဆုံးအခုရဲ့အမြင်ပဲကျွန်တော်အရင်မေးရမှာပဲအဲ23မိနစ်ကြာတယ်ပေါ့နော်ဒီကောင်ပြောထားတဲ့ဟာအပြည့်ဆုံး23မိနစ်ကြာတယ်ဒါတွေလိုက်နာထောင်ကြပထမဆုံးသတိထားမိတာကဒီကောင်မင်းအောင်လာရဲ့ရုပ်ကအရင်ထပ်ပို့ပြီးတော့ကြက်တီတုံးလာတယ်။ဟာ။တော်ဆိုးနေတော့ဘောမောတကယ်ညကြည့်ကြည့်လိုက်ရင်သိတာကွာသိလား။ဟိုလုံးဝဟိုမျက်လုံးပြူမျက်စံပြူပုံစံဖြစ်လိုက်မျက်လုံးမေးမေးနဲ့ဖြစ်သွားလိုက်ပေါ့နော်။ဟိုတော့ကနာမငိမ့်တဲ့ပုံစံမျိုး။အဲပြီးတော့ကျတော့ဟိုစကားတွေပြောတဲ့ခါမှာအဲ့လိုရှာတွေလိုက်တာမျိုးတွေအဓိကသတိထားမိတယ်။အဲအဲ့လိုမျိုးဟိုဘယ်လိုပြောရအောင်တချို့ဟာတွေဆိုရင်ဟိုဖောက်ဖြက်ဆိုရင်ဖောက်ဖက်တွေပါဖြစ်နေ။အဲပြီးရင်ဒါအကျန်းဖက်ဆိုရင်အကျန်းဖွတ်တွေပါဖြစ်နေပေါ့နော်။ပြီးတော့အားပါလေ။ဟိုမလွဲမချောင်ဆိုမလွဲမချောင်လို့ပါဖြစ်နေအကူကဖြစ်မယ်ကျွန်တော်လည်းမျိုးအဲအဲ့လိုမျိုးဒါကြောင်ကတန်းဖြစ်နေတာမျိုးတွေကိုပဲဒါသတိထားပြီးတော့တွေ့မိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ပြောချင်တာလေးရှိတယ်ပထမဆုံးပေါ့နော်အဲသူ့ဗီဒီယိုကိုကျွန်တော်စကြည့်လိုက်တယ်ဗီဒီယိုစကြည့်လိုက်တော့ तू ဘာပြောလိုက်လဲဆိုတော့ဒီမင်းအောင်လိုင်က NCA စာချုပ်ရှုပ်ပြီးတော့ဒါ3နှစ်ကြာတဲ့အချိန်မှာဒါနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်ဒါအမှန်တကယ်လိုလားတဲ့စိတ်နဲ့တဲ့သူ့အနေနဲ့ဒါစစ်တက်ကနေပြီးတော့တစ်ဖက်တည်းအပြစ်ခတ်ရစဲပြီးရေးတွေလုတ်ပေးရတာရှိသေးဆိုပြီး तू ကပြောလာတယ်ဒါဗီဒီယိုဆက်ဆက်ချင်း intro မှာပေါ့နော်ပြီးတော့ဒီငញ្ញញရေးအတွက်လဲပေါ့နော်ဒီငញ្ញញလမ်းစဉ်ဖြစ်တဲ့တွေးဆဆွေးနွေးမှုတွေကိုလည်းဒါဖိတ်ခေါ်ခဲ့တယ်ပေါ့နော်အဲ့မှာကျွန်တော်သွားတွေ့ရပါလဲဆိုတော့ဒါကျွန်တော်နဲ့မိတဲ့လက်လက်မိတဲ့ဥစ္စာကိုပဲကျွန်တော်ပြောမယ်ပေါ့နော်အဲ့မှာကျွန်တော်ဒီအကြောင်းတော့ကျွန်တော်တင်ရတာဆိုရင်တို့ဘာပြောလဲဆိုတော့ဒီ AA ကိုပြောတာပေါ့နော်အဲ့ तू ကဓမြအဖွဲတတာဆိုပြီးကျွန်တော်တက်ထဲမှာတင်ခဲ့ရတယ်ဟောပေါ့အဲ့လိုမျိုးအဲ့လိုမျိုးဆွဆွဲပြီးတော့ဗောနော်ပြီးရင်တောင်းရမ်းသူအဲ့လိုမျိုးပြောခဲ့ရတယ်။အဲ့နောက်ပိုင်းမှာဒါ2019လောက်ဆိုရင်ကျွန်တော်လင်းမုံတွေပါတွားချိန်ပြီးပြီးအင်အားတော်တော်ကြီးလာပြီအေးရ။လင်းဆိုလို့ရှိရင်ဘုံမိုးရွာတာကို तू မနိုင်ဘူး။အဲ့တော့မနိုင်ဘူးတက်ကတက်ပြတ်တဲ့အနေအထားမျိုးဒီဖြစ်တာဗောနော်။အဲ့ဒီအနေအထားမှာဒါအေးကိုပထမဆုံးတော့ तू ဒီတောင်းရမ်းသူဆိုပြီးတော့ဆွဆွဲတယ်။နောက်ပိုင်းကျတော့ဒီဖိတ်ခေါ်ပါတဲ့အစင်ကြီးရောက်လာတယ်။အဲ့လိုပုံစံမျိုးပဲကျွန်တော်တွားကြည့်လိုက်လို့ရှိရင်အဲကျွန်တော်ရှေ့ရဖြစ်စဉ်တွေကျွန်တော်ပြန်ကြည့်လိုက်လို့ရှိရင်တို့ပထမဆုံးအဲ့ဒါဆွဆွဲတယ်နှိမ့်ချတယ်ပြီးသူတို့မနိုင်တော့ဘူးဆိုလို့ရှင်ငញ្ញញေးလာပါဆိုတဲ့ဖိတ်ခေါ်မှုမျိုးတို့ဒါကျွန်တော်တို့တွေ့ရတယ်ပေါ့နော်ပြောမယ်ဆိုရင်ဗျာဟိုအလဲထူးတယ်လက်နက်ကင်ကြီးအလဲထူးတဲ့နေရာမှာအင်အားနေနေပါတယ်ဆိုပြီးသူတို့ဖိနှိပ်တယ်မနိုင်တော့သူတို့အနေနဲ့ဒါငញ្ញញေးဆိုတဲ့ပုံစံမျိုးဖိတ်ခေါ်လာတာကိုကျွန်တော်လက်ရှိခင်ချင်းမှာကျွန်တော်ဒါကိုမြင်တွေ့ရပါတော့အဲ့ဒီကအဲ့စစ်တပ်ကကွာဒီလားဘာလို့တွေကမသိလို့ဒါမသိလားပေါ့နော်သတိမထားမိရပါပေါ့နော်စစ်တပ်တိုင်တိုင်မနိုင်ဘူးကွာတကယ်တမ်းပြောရင်ဒီလားအော်နိုင်ရတဲ့တိုက်ပွဲဆိုရင်တော့မှဒါစစ်စင်ရှုံးမြတ်ပြန်ကြည့်မယ်ဆိုရင်အရန်ဒါအရှုံးကအရန်ကြီးတာပေါ့နော်အဲ့ဒါရှေ့တလျှောက်လုံးမှလည်းအဲ့တိုင်းပဲ तू တိုက်တဲ့အဖွဲတိုင်းကို तू မနိုင်ဘူးမနိုင်တဲ့အခါမှာမနိုင်တော့ဘူးဆိုရင် तू အနာတောင်းလာအဓိကတော့အနာတောင်းလာငါတစ်ဖက်သက်အပြစ်ခတ်ရစဲရပါနှစ်ဖက်သဘောတူအပြစ်ခတ်ရစဲရမဟုတ်ဘူးတစ်ဖက်သက်ပဲငါရှော့ပေးလိုက်ပြီနော်ငါအပြစ်ခတ်ရစဲလိုက်တယ်နော်မင်းတို့မလုံနဲ့တော့နော်အဲပြီးရင်မင်းတို့လာဆွေးနွေးတော့နော်ဆိုတဲ့ပုံစံမျိုးပေါ့နော်အခုလည်းဒီသဘောမျိုးလိုပဲမြင်တာပေါ့နော်ဒါပြီးရင်ပြောရစီရတာနိုင်ငံမှာဖြစ်ပေါ်နေတဲ့အခုလက်ရှိပြိပခါတွေအားပေါ့နော်ဒါနိုင်ငံရေးအမြင်မတူလို့ဖြစ်လာတာဆိုပြီးတော့ तू ကပြောဒိဗယ်မရှိတာကွာဒီလားဒီကောင်အာနာယူလို့ဖြစ်တာလေဒီကောင်အာနာသိန်းလို့ဖြစ်တာလေဟုတ်တယ်မလားဒီလိုမျိုးတွေဖြစ်တယ်ဆိုတာအဲဒီကောင်ဒီလိုမျိုးလောက်ရက်ကိုလှုပ်လိုက်လို့ဒါအခုပြည်သူတွေကဒီတော်လိုင်းတက်ဖွဲ့တွေဖြစ်လာတယ်ဒီလိုမျိုးပြန်ပြီးတော့တုံ့ပြန်လာတယ်အစပိုင်းကာလမှာအဲ့လိုမျိုးတော့မဟုတ်ဘူးတောင်းဆိုခဲ့တာပဲလေနော်ဒါဆန္ဒပြပြီးဆန္ဒထုတ်ပေါ်ပြီးတော့တောင်းဆိုခဲ့တာမျိုးရှိအဲ့ဒါကြတော့ဒီဟာပေါ်မှာ तू ကနိုင်ငံရေးအမြင်မတူလို့ဒီပြည်သူတွေကပဲဒီဒါနိုင်ငံရေးအမြင်မတူလို့ဆိုတဲ့ပုံစံမျိုး तू ကလွှဲချပြီးတော့ပြော့သွားသေးတာအဲ तू အဖွဲကောင်းတယ်ဆိုတဲ့ဟာကိုအမွန်းတင်ပြီးတော့ तू ကလှုပ်တင်လှုပ်ထိုက်တာပါလှုပ်တာပါဆိုတဲ့ပုံစံမျိုးပြော့သွားသေးတာပေါ့နော်အဓိကတော့ဒီဥစ္စာတွေကို तू အခုလည်းပြန်ပြီး तू ပြောထားတာနိုင်ငံရေးနည်းနဲ့ပဲဖြည့်ရှင်းသင့်တယ်ဆိုပြီးတော့လေတန်းပြောင်းလာပြန်ပြီပေါ့နော်အဲဒါကလည်းပြောရရင်တော့ခုနအကြောင်းအရာနဲ့ဆက်မယ်ဆိုရင်ဒီကောင်အခြေအနေမကောင်းဘူးအဲဒါမျိုးပြန်တွက်လို့ရတယ်ပေါ့နော်ဟုတ်တယ်ဟိုတခြားတော့ကျွန်တော်ဝေချီချီဝေးတွေသွားမကြည့်တော့ကျွန်တော်တို့ဒီလက်ရှိကျွန်တော်နဲ့မိတဲ့လက်နှမ်းမိရဲ့ဒါအဖြစ်စဉ်လေးပဲကြည့်ရမယ်ဆိုနွေဦးတော်လိုင်းကြီးပေါ့နော်အဲရှေ့မှာတို့ဘလိုတွေဖြစ်ခဲ့ရဲဆိုတာဒါကျွန်တော်လက်လက်မမိရဲ့အတိတ်ဒါလေးကျွန်တော်သွားတွေ့ရတယ်အခုနွေဦးတော်လိုင်းကြီးတခြားဘာမှမကြည့်နဲ့ဒီကောင်အာနာယူလို့ဒီလိုဖြစ်ရရဲဆိုရဲဥစ္စာကိုကျွန်တော်သွားတွေ့ရတယ်ပေါ့နော်နောက်ရှိသေးရဲ့သူကဒီရှေ့ကရခင်ပေါ့နော်ဒီဒုတိယအကြိမ်ဒါဒီမိုကရေစီအစိုးရဒီဒေါ်ဆန်းစုကြည်ဦးဆောင်တဲ့အစိုးရကိုသူပုတ်ကတ်တာရှိသေးရဲ့မြန်မာနိုင်ငံရဲ့ဒုတိယအကြိမ်မြောက်
ဒီမိုကရေစီအစိုးရတည်တံ့ကာလမှာလဲဒါတချိန်တုန်းကမြမသမိုင်းတွေကလို့တိုင်းနှဘာသားတွေပေါ်မှာယုံကြည်ကိုးစားမှုလွန်ခဲ့တာကြောင့်နဲ့တိုင်းပြည်ဘန္ဓာတွေဆုံးရှုံးခဲ့ရတယ်အဲနံပါတ်၁ရက်သူဆွဆွဲတာနော်နောက်တစ်ခုကပြည်တွင်းရေးလှုပ်ရွက်ချက်တွေလည်းအလွယ်တကူပေါက်ကြားတာတွေ့ရတယ်ပေါ့နော်အဲ့မှာဆိုရင်ဒါကျွန်တော်ကြားသိခဲ့ရဆိုလို့ရှိရင်ဒါအရင်ဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာဒါအမေရိကန်ကိုဒါဒေါ်လာတွေအပ်ထားတာရှိတယ်အဲ့ဒါတွေကလည်းဒါကြုံမြင်လို့လို့ကျွန်တော်မြင်တယ်ဘာဖြစ်လို့လဲဆိုတော့တိုင်းပြည်ဒီလိုဖြစ်သွားပြီလို့ရှိရင်ပြန်လည်ထူထောင်ရေးကာလမှာဒါတွေပြန်သုံးမှုဆိုတော့ရွေချက်ရှိမယ်လို့ကျွန်တော်မြင်တယ်ပေါ့နော်နောက်တစ်ခုကကြတော့ဒီ walkie talkie သုံးတာတွေသူကစွပ်စွဲကျင်တာအဲလက်ရှိဆိုလို့ရှိရင်ဒါစစ်တပ်ထံမှာဆိုလဲသုံးကြတယ်ဗျာသုံးကြတယ်ဒါဆိုဒေါ်ဆန်းစုကြည်ဆိုရင် तू ကအစိုးရတရားဖြစ်တယ်ဘာသုံးလို့ तू ကစစ်တပ်ကလိုက်ပြီးကန့်ကွက်ပိတ်ပင်နေတာအဲ့တော့သူတို့ပြောတဲ့အတိုင်းမလုပ်တဲ့အနေထားမှာသူတို့ဒီလိုဆွဆွဲလာကျွန်တော်တွေ့ရတယ်ပြောမယ်ဆိုရင်များကျွန်တော်အနေနဲ့ကလေးကွက်ဒီလိုလဲကျွန်တော်ပြောခြင်းဒါပေါ့ဒါပေါ့အဓိကတော့အဲ့လိုဟိုဆွဆွဲခဲ့တဲ့ဟာတွေအကုန်လုံးကိုပြန်ကြည့်မယ်ဆိုရင်အဲတော်တော်များများကဟိုငါးတည်းမတူငါးရန်တူပြီးရင်ငါးစိတ်ဆိုးလို့ငါးအကြိုက်လိုက်မလုပ်လို့ဆိုပြီးတော့လှုပ်တဲ့ပုံစံမျိုးတွေကပုံများရတယ်ပေါ့နော်အဓိကခုနလိုကိစ္စမျိုးတွေဆိုရင်အရင်တည်းဒါဟိုဒါဟိုတရားမဝင်ပစ္စည်းတစ်ခုအနေနဲ့တုံးပြူလို့ဆိုပြီးတော့ဒီလိုမျိုးဆွဆွဲပြီးတော့ပြစ်ပေးတာမျိုးတွေအမှုဒါကောင်းစင်နေဒါပုံမှန်တွေတက်တာမျိုးပေါ့နော်ရှိုင်းရုံဝယ်ယူပေးဆိုင်ဆိုအဲ့လိုမျိုးကိစ္စမျိုးတွေပေါ့နော်ဒါတွေအကုန်လုံးကဟိုငါ तू ကြတော့လောက်တာအဆင်ပြေတယ် तू လောက်တာမှန်တယ် तू များလောက်ရင်တော့မကြိုက်ဘူးဆိုပြီးတော့လောက်တဲ့ကလေးကွက်တွေလိုပဲပြောအောင်ပေါ့နော်ဟုတ်တယ်အဲပြီးရင်ဒါအဲဒါဟိုပါပေါ့2020ပြည်နှစ်ရွေးကောက်ပွဲမှာလေးပေါ့နော်အဲအဲ့ဒီအချိန်ကအစိုးရရဲ့မဲမတမာမှုလောက်ရက်တွေဟာတဲ့ဒါလုံအကြီးတန်ပြီးတော့ပေါ့နော်ဒါမမတမိုင်းထဲမှာဒါအစိုးရဆုံးမဲဆက်ကြီးဖြစ်နေကြံရိတ်ခဲ့မယ်ဆိုတာကိုလည်းဒါအားလုံးသိပြီးသားဖြစ်ပါတယ်ဆိုပြီးတော့ပြောတာအားလုံးသိရတာကအဲ့လိုမျိုးမဟုတ်ဘူးဒီအရင်အစိုးရကပေါ့နော်ဒါမေဆုလက်ထက်အစိုးရကဒီလိုမျိုးတွေလုပ်ခဲ့တယ်ဆိုပြီးတော့သူကဆွဆွဲပေးမယ်တကယ်တကယ်တမ်းအားလုံးပြည်သူအားလုံးလက်ခံလိုက်တာဘာလဲဆိုတော့မင်းကဘာမှမဟုတ်ဘဲနဲ့မဲမတမာမှုလုပ်တယ်ဆိုပြီးတော့ဆွဆွဲတယ်ဆိုတာကိုပဲလက်ခံလိုက်တာအဲတကယ်မှန်ကန်ရဲ့ဒါနဲ့အဲသူအာဏာသိမ်းခြင်းလို့အဲဒီအစိုးရပေါ်မှာဒါမဲမတမာမှုလုပ်တယ်ဆိုပြီးတော့ဆွဆွဲလိုက်တာလို့ပဲအကုန်လုံးကလက်ခံထားတာပေါ့နော်ဒါကြီးကိုပဲသူကထတ်တလဲလဲပြောနေရဆိုရင်ဒီကောင်ကလေးကွက်ပြောကလေးကွက်ဒါကြီးကဟုတ်လဲမဟုတ်ဘူးပြီးရင်ကိုလိုရှိမှအများကြီးပြောခဲ့ပြီဒီမဲနဲ့ပတ်သက်လို့ပေါ့နော်ဒီမဲထဲတာပဲဖြစ်မဲစစ်ဆေးတာပဲဖြစ်ဖြစ်ပေါ့နော်မဲပုံထိမ့်သိမ့်တာပဲဖြစ်ဖြစ်အဲ့လိုမျိုးတွေတာဝန်ယူခဲ့ဘူးတဲ့လုပ်ခဲ့ဘူးတဲ့သူတွေကဒီဘက်ကိုစီဒီယံလောက်လာတဲ့ခါမှာဒီစစ်တပ်ကဘလိုမျိုးတွေသူတို့ကိုခိုင်းခဲ့ပါလဲဆိုတဲ့အကြောင်းနေပေါ့နော်တကယ်အမှန်တရားတွေကိုဖော်ထုတ်ခဲ့ပြီးသားတချို့ဆိုရင်ဒီ NLD ကမဲလိမဲခိုးလို့ဆိုပြီးတော့သွားစစ်ခိုင်းတဲ့အချိန်မှာတကယ်တမ်းသွားစစ်တော့ကြန့်ခိုင်ရမဲခိုးတဲ့ဟာတွေပေါ်လာတယ်။ဒါ2000ပေါ့နော်။ဗျာဒါပြင်းအောင်စစ်ကြောရေးမှာဒါမဲအမှုပေါင်းဒါမတမာမှုပေါင်း2000ပေါ်လာတယ်။အဲ့လိုပေါ်လာလို့ဟာမဟုတ်ဘူး။မင်းတို့စစ်ခိုင်းတာ NLD ရဟာကိုစစ်ခိုင်းတာ။အခုဘာဖြစ်လို့ဒီရဟာပေါ်လာ။တော်ပြီမစစ်နဲ့တော့အဲ့ဟာတွေကိုဖုံးပြဖို့လုပ်ကြဆိုပြီးတော့ဒါမျိုးပုံစံမျိုးတွေလုပ်ခဲ့တာ။တကယ်တမ်းမှာရောင်းမြန်ရင်ပြန်ပြီးဆွတ်ဆွဲနေတာပေါ့နော်။ဟာမင်းမဟုတ်တဲ့ဟာကိုဆွတ်ဆွဲပြီးတော့ဒါအရန်တည်တာကွာဒီကောအာနာယူလို့ကိုလုတ်တဲ့ဟာမျိုးအဲအဲ့လိုဟာမျိုးအတွက်ကိုအခုလိုမျိုးဒါဆွဆွဲတာကလေးကွက်ကြီးဖြစ်တယ်ဗောနော်နောက်တစ်ခါတော့ဒါဒီခုသူဒါတိုင်းသားတော်လိုင်းတက်ဖွဲ့တွေအကုန်လုံးသူထည့်ပြောသွားရှိရယ်အမှန်ဒီ AADNL ဒီမြောက်ပိုင်းသုံးဖွဲ့လည်းထည့်ပြောသွားရှိတယ်လို့ပြီးရင်တခြားဒါ KNBP KNDF PNL လို့အဲ KIA KNU အကုန်ပါတယ်စဉ်းစားကြည့်လိုက်မယ်တရွာလုံးနဲ့တရွာဖြစ်နေတာဟုတ်တယ်ပြန်မလားဘယ်သူမှန်လဲပေါ့နော်အဲပြီးရင်သူ့ကိုသဘောတူပြီးတော့သူ့ရဲ့လမ်းစဉ်ကိုလိုက်တဲ့လူကမရှိတော့ဘူးအခုဆိုတဖြည်းဖြည်းခွာလာတဲ့ဟာတွေအများကြီးတွေ့လာရပြီနော်အဲကြတော့ဘလို့ပဲဖြစ်ဖြစ်သူလုံနေတဲ့လောက်ရက်တွေကမှားနေတယ်ဆိုတဲ့ဟာကိုလက်ရှိတော်လိုင်းမှာပါဝင်နေတဲ့အဖွဲ့တွေကတော်လိုင်းဘက်ချမ်းမှာဘလောက်တောင်များလာသလဲဆိုတဲ့ဟာကိုကြည်တာနဲ့သိတာစီတယ်ပေါ့နော်အာဟုတ်တယ်ကိုနောက်ပြီးတော့ကျွန်တော်မြင်သာစီရဲ့အချက်ပေါ့နော်အဲကျွန်တော်မနစ်ကဒါ NCA 7နှစ်ပြည့်ရှင်းနေပြန်တော့ကျွန်တော်မြင်လိုက်ရဆိုတာရွက်စစ်တို့ဘာလို့လာကြတာတွေ့ရတယ်ဒါတခြားဒါ KNU မှာဆိုအငိမ့်စားယူထားတဲ့ဒါဟိုဟာလာကြတယ်ပေါ့နော်အဲကျွန်တော်လည်းသိရဖက်လဲတကင်းတွေကနှုတ်ဆက်ကြတယ်အခုဒီကိုနှစ်ပြည့်ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်သူနဲ့ဒါဖက်လဲတကင်းပေါင်းပါတယ်ဆိုတော့ဒါ NCA ဟိုထိုးထားတဲ့ဒါရွက်စစ်လို့အဖွဲ့တော်မှဒါပြီးခဲ့တဲ့ဒါအောက်တိုဘာပထမအပတ်တည်းမှာဆိုလို့ရှိရင်ဂျကာတာမှာသွားပြီးတော့ဒါ NUG နဲ့သွားပြီးတွေ့ဆုံဆွေးနွေးရေးလုပ်နေတာတွေ့ရတယ်အဲ့တော့သူ့စီမာကမရှိတော့ဘူးသူကဒီလိုဖတ်ပေါ့သူကသူကိုကိုအောင်ဖတ်ပေါ့အဲ့တော့သူ့စီမာမရှိတော့ဘူးကွယ်တဖြည်းဖြည်းနဲ့အဖွဲ့တွေအကုန်လုံးခွာသွားကြတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လေဒါတက်ထောက်ခံတဲ့သူတွေကျွန်တော်ဆိုနှစ်ဖက်သတင်းတွေစောင့်ကြည့်တော့အများတွေ့ရတယ်တက်ထောက်ခံသူတွေကပြောတာငါတို့မှအင်အားမရှိတော့ဘူးတဲ့ဟိုသူတို့နဲ့ဖက်လက်တကင်းလုပ်ပါဆိုရှမ်းတက်ကလည်းတဖြည်းဖြည်းခွာလာတယ်ပေါ့နော်အဲ့တော့နေရာတိုင်းမှာသူတို့နဲ့ပေါင်းနေဆိုတာမရှိတော့ဘူးကရင်မှာဆိုရင်လည်း तू ပြောတာရှိသေးရဲ့ DKB တို့ဘာလို့ကလည်းတက်နေရတိတ်အဆင်မပြေတော့ဘူးတဲ့အဲ့လိုပြောထားတာပေါ့နော်အဲ့တော့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်စက်တက်နဲ့သူတို့အားငယ်နေပြီပေါ့ပေါင်းပတ်နေပါတယ်ဆိုတော့တက်ဖွဲ့ရေကိုတိုင်းကသူတို့ရဲ့ဒါဘယ်လိုပြောမလဲသူတို့ရဲ့အနာဂတ်ကိုသူတို့သိလာပြီ तू နဲ့ပေါင်းရင်တော့ဂျိုးစင်နေပြီဆိုတာသိလာအဲ့တော့တဖြည်းဖြည်းနဲ့
ခွာလာကြတယ်သူတို့အမှန်တရားမြင်လာကြတယ်လို့ပဲဒါကျွန်တော်မြင်နေပေါ့နော်ဟုတ်ပါတော့အဲနောက်တစ်ခုကကြတော့ကိုရှိသေးတယ်သူကဘာလဲဆိုတော့ဒီအနောက်နိုင်ငံတွေရဲ့ခေတ်သစ်ကိုလိုနီနယ်ရှင်းနေတာနေတာတွေကိုတဲ့ဒါပြည်တော်စုဘွားတိုင်းရင်းသားရဲ့အကုန်လုံးအနေနဲ့တတိပြုဖို့လိုတယ်ဆိုပြီး तू ကပြောထားတယ်အဲ့တော့ तू ပြောချင်တာဘု து ပြောချင်တာလဲ तू ကတော့ပြောတာ तू ကတော့ तू ပြောနေအဲဘာလို့ဆိုတော့အဲ तू အကြတော့ကျွန်တော် तू ဗီဒီယိုကြည့်ဘာတွေးမိလဲဆိုတော့တခြားနိုင်ငံအားကိုးနေရနော် तू ကတော့ तू ပြောနေလားတော့ကျွန်တော်မှတ်မှတ်မိရပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တက်နေမဲ့နေတဲ့အချိန်မှာလက်ရှိဆက်လက်နေပစ္စည်းတွေပဲဖြစ်ဖြစ်တကုတ်ကအားကိုးစရာရှိ तू ပဲအားကိုးဒါလားအနည်းဆက်ဆုံးကျွန်တော်မြင်တွေ့ရတဲ့အလောက်စားပြပေးမယ်တေးယုတ်ရုရှားနောက်ဆုံးအင်္ဂလိပ်တော်ပါသေးတယ်အဲ့တော့ဒီနိုင်ငံတွေပဲအားကိုးနေရနောက်ဆုံးဆိုရင်ဒီအခုလက်ရှိမင်းအောင်လိုင်အာဏာသိမ်းမှာဒါတရုတ်နှစ်တကူနေဆိုလားမသိဘူးအဲ့လိုမျိုးသူတတ်မှတ်ရတော့လုတ်ပေးမယ်ရုံးပရတော့လုတ်ပေးမယ်သူအဲ့လိုလုတ်လိုက်သေးတယ်အဲ့တော့ပြောမယ်ဆိုလို့ရှင်ဟိုကျွန်တော်ဒီရက်သဲဆိုလို့ရှင်လည်းဒါတရုတ်ပြည်ကိုသွားဖို့ရှိတယ်ဆိုပြီးတော့ကျွန်တော်ကြားသိရတယ်ပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှင်ဘသူကဟိုဟာဖြစ်နေရလဲပေါ့နော်ဒီဘသူကတရုတ်နိုင်ငံကိုအားကိုးတာသူလဲပေါ့အဲဘသူလဲပေါ့နော်အဲ့လိုမျိုးကျွန်တော်မေးခွန်းထုတ်လို့ရတယ်အဲလက်တလောအရှင်မှာမြင်တွေ့ရသမျှလည်းဒီစစ်ကောင်စီအနေနဲ့ကအိန္ဒိယသူတို့မလွန်ဆန်နိုင်တဲ့အင်းကြီးချင်းနိုင်ငံတွေရဲ့အလိုကြောင်လိုက်ပါလှုပ်ဆောင်နေတာတွေ့ရတယ်။အဲ့ဒါကဘာကိုပြလဲဆိုတော့သူတို့ရဲ့အင်အားနဲ့ပါမှုကိုလည်းပြတ်တာရောက်တယ်ပေါ့နော်။အရင်လိုသူတို့အရှင်နေမရှိတော့ဘူး။အဲပြောမယ်ဆိုလို့ရှိရင်ဗျာကြာရှုံးငန်းကြီးအရှင်နေမှုလို့ပေါက်တက်ကြရိုက်ထားပြောနေတဲ့အဖိုးကြီးတယောက်လိုပဲကျွန်တော်မြင်နေ။ဟုတ်ပါဘူး။ဒါပေါ့ပြီးရင်ဒါသူပြောတော့ဒါရွေးကောက်ပွဲကျင်းပနိုင်ရေးအတွက်ပေါ့နော်။ပို့ပြီးတော့လှုပ်ဆောင်မယ်။ပြီးရင်အားဆိုင်မယ်ဆိုပြီးပြောသွားတယ်။ပြီးရင်အဲတည်ငြိမ်အေးချမ်းမှုရရှိဖို့အတွက်ကိုသူတို့လှုပ်ဆောင်နိုင်မယ်လို့သူကမျှော်လင့်နေတယ်။အဲတည်ငြိမ်အေးချမ်းမှုအတွက်ကိုလည်းဒါတကယ်တမ်းပြောရင်တော့ဟိုတကယ်တမ်းပြောရင်အဲ့အချမ်းဖက်စစ်တပ်ကဒီစနစ်ဆိုးကြီးပေါ့နော်အာနာရှင်နဲ့အာနာရှင်စနစ်ဆိုးကြီးမရှိမှပဲဒီနိုင်ငံတည်ငြိမ်ဟုတ်တယ်ပြီးရင် तू ကတကယ်တမ်းပြောရင်ဒီဥစ္စာနားလေနိုင်ငံတည်ငြိမ်ဖို့သူ့အတွက်အခုချိန်မှာအသက်အမြရေးကြီးနေဟော तू ရွေးကောက်ပွဲအောင်မြင်ဖို့ तू လှုပ်ချင်တာဟုတ်တယ်ဒါပေမဲ့အဲ့ဥစ္စာကဖြစ်လားမဖြစ်လားမြေပြင်မှာသိရတိုင်းပဲ तू ကရွေးကောက်ပွဲတွေ NCA တွေဖင်ကုန်းပြီးអော်နေတာအခုကဟိုတစ်မြို့သိမ်းလိုက်ဒီတစ်မြို့သိမ်းလိုက်ဟိုကသိမ်းလိုက်ဒီကသိမ်းလိုက်နဲ့တော်လိုင်းအဖွဲ့တွေကပြင်းနေတာတကယ်တမ်းပြောရင်သူ့ရဲ့ NCO ဒီတော်လိုင်းတပ်ဖွဲ့တွေကဖင်ကြတော့မညက်တော့အဲ့ဘာလို့သူမကလေးမတီတာအဲ့လိုပုံစံမျိုးဖြစ်နေတာဖြစ်တဲ့အတွက်အကုန်လုံးကနားလေလာပြီပြီးတော့ဒီငိမ့်ညံမှုအတွက်ကလည်းအခုတကောင်ချင်းကောက်တာကိုပဲကြည့်ကောက်နေရတဲ့ကောင်တွေကအခုဆိုရင်ဟိုကြည်လန့်စားတာပြီးရင်အဲ့လိုဟိုလုံးဝမြန်လုံးနေရပါတော့မေးပြီးရတယ်ကော်ဖီတိုက်တာတော့မတောက်ဘူးခုနကဗီဒီယိုဖိုင်တစ်ခုပို့လာတယ်တရားဟိုဟာပေါ့နော်ဟာအတိုင်းမအောင်ကော်ဖီတိုက်တော့အောင်ဘာညာအဲ့လိုဆက်ဆံနေရတဲ့ဟာမျိုးသူကလုံးဝအဲ့ရတဲ့အဆင်ပြေပါတယ်ဘာမှဖြစ်ဘူးအဲဒါပဲဘာညာဆိုပြီးတော့သူလိုချင်တဲ့အချက်လေးကောက်ပြီးတော့တန်ပြေးတယ်ပေါ့နော်ပြီးရင်အဲ့လိုအဖွဲ့တွေကိုတော်လိုင်းတက်ဖွဲ့တွေကအပြစ်ပေးတာတွေဆုံးမတာတွေလုံးလာနေပြီအဲ့ကြတော့သူ့အနေနဲ့သူလုံးလို့ရမယ်နေပဲဒေတာကကျင်းတဲ့ကျင်းလာပြီးတော့ဒီဥစ္စာအောင်မြင်နိုင်စရာအကြောင်းတော့မရှိဘူးဒီထက်ပိုပြီးတော့တော်လိုင်းတက်ဖွဲ့တွေကအချိန်ဝင်ပြင်းပြင်းနဲ့ခုနလိုသူ့ရဲ့ဒီထုတ်ပြန်ချက်တွေသူ့ရဲ့ခိုင်းစေချက်တွေအကောင့်ထဲပို့နေတဲ့သူတွေကိုဒါပြန်ပြီးတော့ပြင်းပြင်းထန်ထန်တုံ့ပြန်လာမျိုးအဲဆုံးမတာမျိုးအေးအေးယူလာမျိုးလုံးနိုင်မယ်ဆိုရင်သူ့ရဲ့အိမ်မက်ကလည်းခုနလိုအိမ်မက်ပဲဖြစ်နေဦးမှာပဲပေါ့နော်အဲနောက်တစ်ခါတော့ဒါဒီအကြမ်းဖက်မှုတွေကိုတဲ့ရွှန်ရှာမုန်းတီးပြော်နော်ဒါပြည်သူတွေပြောတာအဲသူကငါကြီးကျင်တာကွာပြဟိုတောင်းပြန်နေပြောလို့လို့ပါမှန်ကြည့်ပြီသူကပြောအကြမ်းဖက်မှုတွေကိုဒီအခုလက်ရှိပြည်သူတွေကရွှန်ရှာမုန်းတီးလာပြီးတော့ဗောနော်ဒီအကြမ်းဖက်မှုတွေဆိုတာလည်းဒီတော်လိုင်းတက်ဖွဲ့တွေကအကြမ်းဖက်မှုတွေလုပ်နေတယ်ဆိုပြီးသူကဆွဆွဲတာအဲအဲ့ဥစ္စာတွေကိုပြည်သူတွေကရွှန်ရှာမုန်းတီးပြီးတော့တက်မတော်နဲ့အတူဗောနော်ဒါအကြမ်းဖက်နေနေလုပ်ငန်းတွေမှာတက်ကြွစွာပူးပေါင်းပါဝင်လာနေတယ်ဆိုပြီးတော့သိရတယ်အဓိကသူပြောတဲ့ဟာကကွာအခုဒီနိုင်ငံလုံခြုံရေးအတွက်ကိုလုပ်နေရအစိုးရထမ်းမနေရဆိုတဲ့ကိစ္စမျိုးအဲ့လိုကိစ္စမျိုးတွေကိုပါသူကဒီအခုပြည်သူတွေကဟိုတက်ကြွကြွနဲ့ပါဝင်ပူးပေါင်းဆောင်ရွက်နေတယ်ဆိုပြီးတော့သူကပြောတာမင်းစဉ်းစားကွာအခုလက်တလုံးမှညီလေးကတရားဟိုအကုန်လုံးကစစ်မှုမထမ်းခြင်းလို့ရှောင်ဖို့တိမ်းဖို့ပြေးဖို့လုပ်နေရတဲ့သူတွေကြီးပဲစစ်မှုတန်းခြင်းပါလေဆိုပြီးတော့ဝင်သွားတဲ့ကောင်တွေကတော့မတွေ့ဘူးသူတို့စစ်သားချင်းချင်းမှတော့မရှိဘူးဟိုတရားဆိုရင်စစ်မှုတန်းဟောင်းဒါတက်ကြွကြီးတယောက်ကလာပြောတယ်သူစစ်မှုတန်းဟောင်းဒါပေမဲ့သူကဒါ NLD မှာသူအဖွဲ့ဝင်တစ်ခုလျှောက်အနေနဲ့သူပါဝင်လှုပ်ဆောင်ပေးနေရပေါ့နော်လှုပ်ဆောင်ပေးခဲ့တယ်ပေးခဲ့တဲ့ဟာကိုတိလို့အဲသူနားတာတော့ကြားပြီဒါပေမဲ့လှုပ်ဆောင်ပေးခဲ့တာကိုတိလို့သူ့ရဲ့သားကိုပေါ်တာဆွဲတာအော်ပေါ်တာဆွဲရသူ့စီကိုအဲစင်းလာစစ်တဲ့အချိန်မှာသူကစစ်မှန်းတိလို့ဒကောင်ချင်းကောက်တဲ့အချိန်မှာကောက်မှန်းတိလို့သူကအိမ်ကားပေးပြီးရှားနေရမှာသွားရှောင်နေအဲ့လိုရှောင်နေတဲ့အချိန်မှာသူသားဖြစ်ချင်တော့အဲ့အိမ်ရှိမှာသူကရက်နေမိတာအဲ့တော့အဲ့ဟာကိုသူကတန်းခေါ်သွားခေါ်သွားပြီးတော့အခုဆိုရင်ဒါစင်မုံထမ်းမနေရာထဲမှာထည့်မယ်ထည့်တဲ့ခါမှာအဲ့ကလေးကဆေးလဲကြတယ်ဆေးမအောင်အဲ့ဒါကိုပြန်မလုပ်ဘူးလိုက်ပြီးတော့ရွေးတဲ့အတွက်လည်းသူကရွေးမခံဘူးအဲ့လိုရွေးမခံမယ်အခုဆိုရင်ဒါသူတို့တင်တန်းကြောင်းတွေပို့ဖို့အတွက်စီစဉ်နေအဲ့တော့ကြောက်ပြောရရင်သူတို့လူလို့ပြောလို့ရတယ်စင်မုံထမ်းဟောင်းဟုတ်မလားအဲ့လိုလူမျိုးကိုဒါပေမဲ့ဒါ NLD ပါတီမှာလှုပ်ဆောင်ခဲ့တယ်ဆိုတာသိတဲ့အတွက်အညှိုးနယ်တော်လိုက်ပြီးတော့သူကအတင်းကာရောဆွဲထည့်နေရတယ်
အဲ့လိုပဲပေါ့နော်အကုန်လုံးကမထမ်းကျင်လို့ထွက်ပြေးဖို့တင်းချောင်ဖို့လုပ်နေတဲ့အချိန်မှာတို့တော်လိုင်းတက်ဖွဲ့တွေအခုဆိုရင်အဲ့ဟာအတွက်ကအများကြီးစူးစမ်းပေးနေရတယ်တဲ့မလားအဲ့အဲ့လိုမျိုးလုပ်နေတဲ့အချိန်မှာ तू ကဒီစကားမျိုးထပြောရဲဆိုတော့မင်းကငါတို့အစားများပြောနေတာလားပေါ့နော်မင်းလုပ်ခဲ့တဲ့အကျန်းဖက်လုပ်ရက်တွေကိုငါတို့ပြည်သူတွေကမကြည်နဲ့လို့အဲ့အကျန်းဖက်မှုနှိမ်နင်းရေးတွေလုပ်ဖို့အတွက်ငါတို့တော်လိုင်းတက်ဖွဲ့တွေနဲ့တက်ကြွကြပူးပေါင်းနေတယ်ဆိုပြီးတော့မြန်ဒီကောင်ပြောရှင်းတာလားအဓိကကြောင်းမြန်နေပြောနေတာကွာဒီလားနော်ဟုတ်တယ်အဓိကကွယ်အဲ့ကျွန်တော်အဲ့အမြင်လေးကိုပြောရမယ်ဆိုလို့ရှိရင်သူကဘယ်လိုလဲဆိုတော့ထပ်ပေါက်ချာရင်တော့အရင်တုန်းကအရင်ခေတ်တုန်းကလို့ဒါအဲတန်းရွှေကတိမ့်စိန်ကြီးကိုအရသာအစိုးရအတွင်းနဲ့လွှဲပေးသူသူအဲ့လိုလှုပ်ချင်တာလှုပ်ချင်တော့ဒီလိုပုံစံမျိုးတွေသူအနုနီးနဲ့ဆွဲခေါ်တယ်အကြမ်းနီးနဲ့ဆွဲခေါ်တယ်ပြီးလို့ရှိရင်အဲ့လိုဆွဲခေါ်တာလည်းမတက်ဘူးဗျာပြီးရင်ဟိုလူရိုက်ပေါက်တွေထိုင်ပြောနေတယ်အဲ့လိုပုံစံမျိုးတွေဖြစ်လာတယ်လို့ကျွန်တော်မြင်တယ်ပေါ့နော်အဲနောက်တစ်ခါကျတော့အဲကြံနေတဲ့လက်နက်ကင်တောင်းဆိုမှုတွေကိုသူနောက်ဆုံးအနေနဲ့လိုက်လျောဖြည့်ရှင်းပေးမှာမဟုတ်ဘူးဆိုပြီးတော့ပြောသွားတယ်ဘယ်ကောင်တောင်းဆိုလို့ဘယ်သူမှလည်းမတောင်းဆိုဘူးအဲ့တော့ကျွန်တော်ပြန်ကြည့်မယ်ဆိုတော့ကွယ်တောင်းဆိုတာ तू PDF တွေလာပါဆိုအဲ့လေဟုတ်ကဲ့တောင်းဆိုနေတာ तू ပြီးအဲ့လိုမျိုးပါเนาะအဲ့တော့ကျွန်တော်ပြန်ပြောရမယ်ဆိုလို့ရှင်ဒီ तू ရဲ့ तू ပြောဆိုတဲ့ဥစ္စာတွေက तू ကြောင်းမြန်ဖြစ်နေတယ်သူကို तू မှန်ကြည့်ပြီးပြောနေတယ်လို့ဖြစ်တယ်ပေါ့เนาะအဲ့ကျွန်တော်ရှိမယ်ကျွန်တော်ပြန်ကြည့်ရင်လဲတောင်းဆိုခဲ့ပြည်သူတွေကဒါပေမဲ့လက်နက်မဲ့ငိမ့်ညမ်းစွာတောင်းဆိုခဲ့ဒါပေမဲ့အဲ့ကာလပြီးသွားပြီပြီးသွားတော့လက်နက်ကိုင်းတဲ့အနေထားမှာသူကထိတ်ကဘာတက်လိုက်ဆိုတော့သူကအကျမ်းဖက်ပောင်းတောင်းတက်လိုက်တယ်ကျွန်တော်တို့ပြန်ပြီးရောပေါ့နော်အဲ့တော့သူ့အနေနဲ့ကသူကဘာပြောထားလဲဆိုတော့ဒီလက်နက်ကင်ပြီးတောင်းဆိုတာမှာသမ ्या လိုက်ရောမှာမဟုတ်ဘူးနိုင်ငံရေးနီးလန်းရပဲဖြည့်ရှင်းဖို့အတွက်ဒါဖိတ်ခေါ်တယ်ဆိုတဲ့ပုံစံမျိုးသူနောက်ဆုံးအချက်မှာပြောသွားတယ်အဲ့တော့ဒီအချက်ကြီးကိုကျွန်တော်ပြန်ကြည့်ရမယ်ဆိုသူပြောသွားတဲ့အထက်မှာအချက်၃ချက်ပဲသွားတွေ့ရတယ်နံပါတ်၁အချက်ကကြတော့သူစစ်တက်ကောင်းကြောင်းအမွန်တင်သွားတယ်နံပါတ်၂အချက်ကကြတော့အရင်အစိုးရကိုအပုတ်ချသွားတယ်ခုဒီပုတ်ချလုံးပြီအပုတ်ချတော့မယ်နံပါတ်3အချက်ကကြာပါလဲဆိုတော့တိုင်းရင်းသားအီယာဝူတွေကိုအခွင့်ကောင်းယူတယ်လက်တဆုံးနိုင်တယ်ဆိုပြီး तू ပြောသွားအဲ့ဗီဒီယို20ကျော်မိနစ်20ကျော်မှာကျွန်တော်ပြန်ရှုပ်ကြည့်လိုက်ဒါပဲပြောသွားတယ်အဲ့တော့ကျွန်တော်က तू ပြောတဲ့စကားတွေကတောင်းစင်ရေမရလို့ပဲကျွန်တော်ပြောလို့ရတယ်ပေါ့နော်အဓိကတော့အချုပ်အနေနဲ့ပြောမယ်ဆိုရင်ဒီဒေါ်လာအီယာပေါ့နော်ဟိုလက်နက်ရှိတိုင်းအာဏာမရဘူးဆိုတာပြတယ်ပွဲတကယ်တကယ်တမ်းနိုင်ငံတစ်ခုမှာအာဏာဆိုတာပြည်သူပဲဆိုပြီးတော့ဒါပြတယ်ပွဲပေါ့နော်အားကြောင့်မလို့ကိုလို့ဆရာရှိတဲ့အလုပ်ကိုပဲဆက်ပြီးလှုပ်သွားကြဖို့လိုတယ်အဲတကယ်တမ်းပြောရင်ဒီကောင်းရဲ့စကားတွေကိုနားထောင်ခြင်းလုံးလို့နားထောင်တာတော့မဟုတ်ဘူးအခုလိုမျိုးထိုင်ပြီးတော့ပြောဒုက္ခတွေပြောနေတယ်ဆိုတာကိုဒါပြည်သူတွေသိအောင်လို့ပေါ့နော်အဲပြီးတော့ကျတော့သူ့ကိုထောက်ခံနေပါတယ်ဆိုတဲ့သူတွေအနေနဲ့သူ့ရဲ့လက်ရှိအခြေအနေမှန်ကိုနားလည်အောင်လို့တကယ်ပြောရင်တော့အခုချိန်မှာ तू ကအားငယ်နေတာအားငယ်နေတာသူအားငယ်နေတာဘာဖြစ်လို့ဆိုသူ့ကိုဆွန့်ခွာသွားတဲ့ဖွဲ့တွေရှိလာပြီသူခေါ်ရင်တော့မလာတော့တဲ့သူ့ရဲ့တပည့်တပန်းတွေဖြစ်လာပြီအသိရမှာခုနလိုစစ်မှုတန်းတွေသူတို့ရဲ့တာသမီတွေခေါ်ရင်တော့မလာဘူးပြေးနေတာဒီအဲ့လိုမျိုးတွေရှိလာပြီအဲ့လိုမျိုးဖြစ်နေတာဖြစ်တဲ့အတွက်ပြီးရင်ဟိုသူကသာ NCA NCA on နေတာဒီအဖွဲ့ကတမျိုးပြီးတမျိုးသိမ့်နေချိန်တယ်သူပြောတဲ့ NCA ဆိုတာဖင်ကြားတော့မညက်ဘူးကွာအဲ့လိုမျိုးပုံစံမျိုးတွေဖြစ်လာဖြစ်တဲ့မင်းတို့တွေတော်ပါတော့ကွာငါတို့ဆွေးနွေးရအောင်ကွာဒီဥစ္စာတွေဒီဥစ္စာတွေဒီလိုလေးငါတို့ညှိနှိုင်းရအောင်ကွာဆိုတဲ့ပုံစံမျိုးဖြစ်လာနေတော့တကယ်တော့သူအားငယ်နေတာအဲ့ဒါကြောင့်ငါတို့ဆက်ပြီးပြင်းဖို့ပဲလိုတယ်ပေါ့နော်အဓိကတော့တို့ရဲ့အောင်မြင်မှုပန်းတိုင်ကဒါအရင်တက်စားရင်တဖြည်းဖြည်းပို့ပြီးတော့နီးနီးလာနေပြီဆိုတာကိုဒီနေရာနေပြောချင်တယ်